ဒီနေ့ဆက်လက်ပြီးတင်ဆက်ပေးခြင်းတဲ့ဆောင်းပါးတစ်ပုဒ်ကတော့ကိုမင်းကိုနိုင်ရေးသားတဲ့မိခင်ကအရေးပေါ်တန်ချောင်းခောက်တန်ဆိုတဲ့ဆောင်းပါးတစ်ပုဒ်ပဲဖြစ်ပါတယ်ကံဘလူနယ်ကပစီကြီးရွာအဆုလိုက်အပြုံလိုက်လူတတ်မှုကဘာကြီးကဝန်းထဲချောင်းစာထုတ်ရှုတ်ချချောင်းကြီးညာယုံမြမလုံလောက်တော့ပါဘူးတော်လန်ပြည်သူတွေကလည်းခံပြင်းနေယုံတက်နိုင်တာမဟုတ်လက်တွေ့ကြတဲ့အလုပ်တွေလုပ်ကြမှာပါရက်သားပြည်သူတွေငြိမ်းချမ်းစွာစုဝေးနေရာကိုတိုက်လေရင်နဲ့ရွေချက်ရှိရှိတက်တဲ့ဘုံကျဲချတယ်ဆိုတာအခုမဟုတ်ပါဘူးတိုင်းသားဒေသတွေအပါအဝင်ကျင်းဖန်များစွာကျူးလွန်ခဲ့တာအားလုံးအသိပါလူသားမျိုးနွယ်ကိုဒီလိုဆုလိုက်အပြုံလိုက်တက်ဖြတ်မှုအပေါ်ကဘာကြီးကဒါလူမျိုးတစ်မျိုးကိစ္စဒေသတစ်ခုကိစ္စလို့သဘောမထားသင့်ပါဘူးနှစ်ဒါလူသားမျိုးနွယ်တစ်ခုလုံးအပေါ်မှာရက်ဆက်ကြမ်းကြုတ်တဲ့လူသက်ဝါရချင်းချောက်လိုက်တာဖြစ်ကြောင်းဒါစစ်ရာဇဝတ်မှုပါနိုင်ငံတကာဥပဒေကိုချိုးဖောက်တဲ့ပြစ်မှုပါဆိုတာပြောရမှာပါကြေကွဲအမျက်ထွက်နေုံနဲ့မပြီးဘူးဆိုတာလေသိကြပါတယ်ပြည်သူတွေဘာလို့ရမှာလဲဒါတနည်းအားဖြင့်ယဉ်ကျေးတဲ့လူအဖွဲ့အစည်းကိုမီးတင်ရှို့နေပြီဖြစ်ပါတယ်ဒါကြောင့်မီးကင်းကအရေးပေါ်တန်ချောင်းခောက်ရမှာပါဒါကိုအားလုံးမနိုးကြမတားဆီးဘူးဆိုရင်ဒီလိုလူမဆန်ရက်ဆက်ရိုင်းဆိုင်နဲ့လူတက်ပွဲတွေဟာအားလုံးကိုကူးဆက်တော့မှာပါမိလိုကူးဆက်တော့မယ်ဆိုတာကိုတန်ချောင်းကြဲကြဲခောက်ရမှာပါဘလို့တန်ချောင်းခောက်မလဲနိုင်ငံတကာ institution တွေနဲ့ဆက်သွယ်တောင်းဆိုကြရပါမယ်အဲ့ဒီမှာတက်တဲ့အထောက်ထားတွေအခိုင်အလုံတင်ပြပါမယ်တပုံဗီဒီယိုများဟာမီဒီယာပေါ်တင်တဲ့အခါမီဒီယာကြင့်ဖို့ရဖုံးကွယ်ရတာတွေရှိပေမဲ့စစ်ရာဇဝတ်မှုအတွက်ကတော့တရားရုံးကိုတင်ပြတဲ့အခါမှာမှုကင်းတပုံရဲ့ရှင်းလင်းပြတ်သားမှုလိုပါတယ်ပြတ်သားတဲ့မှတ်တမ်းမှတ်ရာအထောက်အထားတွေကိုဝိုင်းပြီးဖြန့်ဝေပေးကြမှာပါဒီနှစ်အတာကိုစစ်ကောင်စီဖြစ်စေခြင်းနေတဲ့တွေးအိုင်တဲ့ချံမကြစီဘူးလေဂရုပြုရပါမယ်နိုင်ငံတကာကလည်းဒါကိုဝန်းနေချောင်းလက်မခံချောင်းပြရမှာဖြစ်တယ်လို့ဒီထက်မကတားဆီးကာဝယ်ကြရပါမယ်တိုက်ဖြတ်ကြရမယ်ဆိုတာကိုပါရှင်းလင်းပြသားတဲ့သတင်းစကားပေးကြရပါမယ်ဒီဖြစ်ရဆိုကိုပြည်သူတွေကဓာတ်ပုံဗီဒီယိုမှတ်တမ်းပကြီးကာတွန်းကဗျာဂီတတွေနဲ့လည်းတရုပ်ဖော်ပြီးဖော်ထုတ်ဆန့်ကျင်ရမှာဖြစ်တယ်လို့နိုင်ငံတကာရဲ့ထရန့်ဖြစ်တဲ့ Twitter ကလည်းအားကောင်းမောင်းတန်တွေ့ကြရမှာဖြစ်ပါတယ်ပြည်တွင်းအသုံးများတဲ့ Facebook တခုတည်းမကပါဘူးနိုင်ငံတကာလမ်းကြောင်းဖြစ်တဲ့ Telegram Twitter တို့ကိုလည်းသုံးပြီးဒီစစ်ရာဇဝတ်မှုကြီးကိုဖော်ထုတ်ကြရမှာပါဒါစီရမှာပါတိုက်ဖြက်ရမှာပါဆိုလိုတာကဒါကို Global Campaign အဖြစ်အားလုံးကအားစိုက်ပြီးလုပ်ကြမှာပါဒီအမှုကျူးလွန်သူတွေကိုနိုင်ငံတကာဥပဒေတွေအရလမ်းကြောင်းအသီးသီးကအေးအေးယူရမှာဖြစ်တယ်လို့လက်တွေ့ကြကြဖက်စစ်တပ်ရဲ့ဗန္ဒာကြီးကိုဖျက်တော့ရပါမယ်ဆက်သုံးစရိတ်ပြတ်တဲ့အထိအဲ့ဒီလိုတိုက်လေရင်တွေပြည်သူကိုအပြစ်မဲ့ရက်သားတွေကိုဘုံကျဲဖို့ဝင်ငွေတွေရနေတဲ့ MOG ကိုအားလုံးကတပြိုင်နက်တည်းထိထိရောက်ရောက်ဖျက်တော့ဖို့ကြိုးစားကြရမှာပါဘာလုပ်ရမလဲလို့မေးနေတဲ့ကဘာကြီးကိုဒါအတိအကျလုပ်ပေးပါတပြိုင်နက်ထဲမှာအခြားသောရေးယူမှုတွေလုပ်ပေးပါလို့တတန်နဲ့ညီတချီတဲ့ယုံကြရမှာပါလီချောင်းရန်ကာကွယ်ဖို့စနစ်တွေအထောက်ကူပြုကြိယာတွေပေးကြရမှာဖြစ်တယ်လို့အဲ့ဒီတိုက်လေရင်တွေမပြန်တက်နိုင်အောင် MOG ကိုပိတ်ပေးဖို့လဲတလက်ဆတဲ့တောင်းဆိုနေရမှာပါအပြစ်မဲ့အဆုလိုက်အပြုံလိုက်အသက်ခံရတဲ့ပြည်သူတွေကိုစားသူတို့နဲ့အတူရပ်တည်ကြောင်းဒီလိုရက်ဆက်ရိုင်းဆိုင်မှုမျိုးကိုလက်မခံကြောင်းကာကွယ်တားဆီးတိုက်ဖြတ်သွားမှာဖြစ်တဲ့အကြောင်းတင်ဂေတမျိုးစုံနဲ့ပြကြရမှာပါလက်တွေ့ကြတဲ့အလုပ်တွေကိုလည်းအတူအားထုတ်ကြရမှာဖြစ်ပါလေသတိပြုစရာဒီကိစ္စမှာလူမဆန်ရက်ဆက်အဆုလိုက်အပြုံလိုက်လူတက်မှုကျူးလွန်သူတွေကိုအေးအေးယူဖို့မပြောဘဲအပြစ်မရှိသူတွေကိုအပြစ်ရှာအပြစ်တင်
အပြစ်ဖို့နေတဲ့အောက်လုံးထူးတွေကိုလည်းဂရုပြုကြပါဒီကြီးရွာရဲ့ဝန်းကျင်မှာမိသည့်အဖွဲ့အစည်းမိသည့်ပုံကိုယ်တွေရှိနေသည့်ဖြစ်စီရဲသားပြည်သူများပေါ်အရက်ဖက်ပြစ်မှတ်များကိုဘုံကျဲခဲ့တာကိုရှောင်လွှဲဖို့မကြိုးစားပါနဲ့အစုလိုက်ပြုံလိုက်လူသက်ပွဲဆိုတာအငင်းပွားမခံပါနဲ့အာယုံလွဲမခံပါနဲ့တရခံရင်းကိုထွက်ပေါက်ပေးပြီးအပြစ်မရှိသူကိုပုံချတဲ့ရေးသားဆွဆွဲမှုတွေစနစ်တကျအုပ်စုဖွဲ့ပြီးမျိုးစုံတက်လာပါလိမ့်မယ်ဒါကစစ်ကောင်စီလိုချင်တဲ့ကလိန်ကြနီးပါမျက်ခြေမပြတ်ရမှာကစစ်ကောင်စီဟာအစုလိုက်အပြုံလိုက်တက်ဖြတ်ချင်းဖြင့်လူသားမျိုးနွယ်တစုလုံးကိုမိရှို့နေပြီဆိုတာကိုအရေးပေါ်တန်ချောင်းခောက်ကြပါပြည်သူကိုမိနစ်ပိုင်းအတွင်းလေးချောင်းကနေတိုက်လေရင်ရဟတ်ရင်တွေပေါ်ကဖျားပြင်းလက်နက်တွေတုံးပြီးရာခိုင်နှံချီတက်ဖြတ်ပါလေပြီးတော့မကျေနပ်သေးရုပ်လောင်းတွေကိုဖျောက်ဖျက်ဖို့နောက်တစ်ကြိမ်လေးချောင်းကနေအလားတူထပ်မံတိုက်ခိုက်ပါလေလူမဆန်မှုတွေအရေးယူဖို့မလုံလောက်သေးဘူးလားကဘာကြီးရဲ့လူခန္ဓာကိုအပိုင်းပိုင်းအဆဆဖြစ်သွားလောက်တဲ့လူသက်လက်နက်တွေနဲ့စစ်မိတ်စာတွေကရရဆက်ဆက်တက်ဖြတ်နေချိန်မှာကဘာကြီးကလူကိုမသေးစေနိုင်သောလက်နက်နန်းလီဒယ်ဝေပွန်ဆိုတာဘလူဟာမျိုးတွေပါလေလို့စမ်းစစ်အဖြေရှာနေရမယ့်အချိန်မဟုတ်တော့ဘူးလို့စိတ်ပိုင်းဖြတ်တင်ပါပြီပြည်သူများခမNUG အစိုးရအပါဝင်တာဝန်ရှိအဖွဲ့အစည်းအသီးသီးကလှုပ်ထိုက်တာမှန်သမျှအချိန်နဲ့အမျှအားစိုက်လုပ်နေပါလေတော်လန်ပြည်သူများကလည်းကိုနိုင်သမျှတညီတည်းယုံကြဖို့ပါအလိုအဆုံးအရှင်းဆုံးပြောရရင်ဒါကို Global Campaign အဖြစ်အားလုံးတပြိုင်နက်အားစိုက်ကြရမှာဖြစ်ပါလေအရင်ဆုံးပြစ်မှတ်ကတော့ MOGE ဝင်ငွေလန်းစစ်ကောင်စီရဲ့ပင်မသွေးကြောကိုဖျက်ချလိုက်ဖို့ပါပဲစစ်ကောင်စီကတော့ပြည်သူအပေါ်အစွမ်းကုန်ရက်ဆက်တက်ဖြတ်ဖို့စည်ရဲ38ဘီလီယံပေါင်းများစွာတိုးမြင့်တုံးဆွဲသွားဖို့ယာထားဆုံးဖြတ်ထားတာလေအားလုံးအသိပဲဖြစ်ပါတယ်ဒီ38တွေရဲ့အဓိကပင်မရေတောက်မြင့်ဟာ MOG ကရတဲ့ငွေတွေဖြစ်တယ်ဆိုတာအထူးပြောစရာလိုမယ်မထင်ပါဘူးအခြားသောဘန်နာရေးတွေလည်းပါပင်မဲ့တပြိုင်နက်တည်းစူပေါင်းတောင်းဆိုMOG ကိုရှေ့ဆုံးကဖျက်ချရမှာလို့ပြောပြရစီပြည်သူအသက်များစွာရင်းခဲ့သမျှຫນွေဦးအောင်ပွဲထိုက်တန်စွာရရမယ်မင်းကိုနိုင်